ကယန်းပြည်နယ်မဲဆက်မြို့ပြည်နယ်လှတော်မဲဆန္ဒနယ်အမှတ်2ကနေဝင်ရောက်ရှင်ပြိုင်မဲ့ကိုစလဲလောင်ဦးဝဲထောင်းစုဟာလောလောလတ်လတ်ရာဟုကနေရစဲခံထားရတဲ့ကယန်းပြည်နယ်ဝင်ကြီးချုပ်ဟောင်းဖြစ်ပါတယ်။ပြည်သူ့ဖန္နာငွေအရွယ်သုံးစားမှုနဲ့ပြည်နယ်လှတော်မှာဆွဆဲပစ်တည်ခံရပြီးနောက်နိုင်ငံတော်သမ္မတအမိတ်နဲ့ရာဟုကရစဲခဲ့တာ2လရှိပြီဖြစ်ပါတယ်။ရာဟုကနေရစဲခံခဲ့ရပြီးအဲ့ဒီနေ့ညမှာပဲဦးဝဲထောင်းစုကိုဆွဆဲပစ်တင်တာကပြည်နယ်လှတော်ဥက္ကဋ္ဌကဥပဒေနဲ့အညီမဟုတ်ပဲပုဂ္ဂိုလ်ရေးအာဃာတနဲ့လှုပ်ဆောင်ခဲ့တယ်လို့ပါတီဗဟိုကသတင်းထုတ်ပြန်ခဲ့ပါတယ်။ကျွန်တော်တို့ကဒါပို့ကောင်းလာတယ်။ကျွန်တော်ပါတီအတွက်လည်းပို့ကောင်းလာတယ်။ရေးကောက်ွက်အောင်ရေးအတွက်လည်းပို့ကောင်းလာတယ်ဆိုတဲ့အနေအထားမျိုးကိုကျွန်တော်ခံစားမိတယ်ဒီလိုယုံကြည်မှုတွေ။လူဦးရေ8000ခန့်လာရှိတဲ့ထိုင်းမြန်မာနယ်စပ်မဲဆက်မြို့မှာ2020ရေးကောက်ွက်အတွက်ပါတီ9ခုကကိုယ်စားလှယ်25ဦးဝင်ပြိုင်မှာဖြစ်ပြီးဒီခံမျိုးပါတီကပြည်ညံလှတော်မဲဆန္ဒနဲ့အမှတ်နှစ်ကိုစလဲလောင်ရုတ်သိမ်းမခံရချိန်နဲ့နှင်းစီပါတီမဖြတ်သိမ်းခင်မှာတော့ကိုစလဲလောင်30အထိရှိခဲ့တာပါလူရည်နေပါတဲ့မဲဆန္ဒနယ်တွေကိုနိုင်ငံရေးပါတီတွေမျက်စိကျတဲ့အကြောင်းမဲဆက်ကနေကရင်အမျိုးသားပါတီ KNB ကပြည်သူ့လှတော်မှာဝင်ပြိုင်မဲ့လှတော်ကိုစလဲလောင်ရီစီငိမ့်ခေါ်ခွန်ပီထူကတော့အခုလိုပြောပါတယ်မဲရည်တွေ့နည်းနည်းလေးနဲ့တော့ဗောနော်မဲဆွဲလို့ရတဲ့အတွက်နဘတိကတော့အားလုံးမှာရက်တင်ရနေတဲ့ခွင့်ရတော့မဲဆွဲတဲ့စိတ်ဘုနာသက်တာတယ်။နောက်လူတိုင်းကိုဘုနာသိသွေးခွင့်ရလိမ့်မယ်။အာကျပြတဲ့မြို့တွေမှာလို့မဟုတ်ဘူးနော်။နောက်တစ်ခုကတော့ကျွန်တော်တို့ဒီအမ်မဲတမင်းမဲကဆာဘုနာအနိုင်ရှုံးပေါ်နေတဲ့ဘုနာဒီမှာအတားချက်လေးရှိတယ်ဘုနာ။မဲဆန္ဒရှင်9000ကျော်သာရှိတဲ့မဲဆဲမြို့မှာမဲရာကနန်းရရှိရုံနဲ့ရွေးကောက်ခံအမတ်တယောက်ဖြစ်နိုင်တဲ့အခွင့်အရေးကတော့နိုင်ငံရေးပါတီတွေအတွက်အတားချက်တစ်ခုဖြစ်လို့နေပါတယ်။ပြီးခဲ့တဲ့2015ရွေးကောက်ပွဲမှာဦးဝဲထောင်းစုက925မဲနဲ့အနိုင်ရခဲ့ပြီးပြည်နယ်ဝန်ကြီးချုပ်ဖြစ်လာခဲ့ပြီး9နှစ်အတွင်းတခြားမျိုးတွေထက်မဲဆက်မျိုးရဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေပိုပိုပြင်းပြင်းလာတာနဲ့တခြားငွေကြေးသုံးစဲတာတွေကလည်းဒေသခံတွေအတွက်လက်ရှိအနာရပါတီအပေါ်တိတ်ညွန့်စေတဲ့အချက်ပဲဖြစ်ပါတယ်ကြီးဖြစ်တဲ့အချိန်ဆိုတော့လူကြီးဆိုတော့အေးရွာတို့ရွာတားလေလာပြီးတော့မျက်နှာပြန်လဲစိတ်ချမ်းသာပြီလေမဟုတ်လားဦးရလဖောင်းစုကဝန်ကြီးချုပ်အဖြစ်တာဝန်ယူထားတဲ့ကာလတွေမှာကျေးရွာလူလူနဲ့မကြာခဏတွေ့ဆုံတာတွေရှိပြီးလာမယ့်ရွေးကောက်ပွဲအတွက်အနိုင်ရရှိဖို့အဓိကအကြောင်းရင်းကလည်းအခုလိုတွေ့ဆုံပြီးဆက်ဆံရေးတိစောက်ထားတာတွေရှိနေတာပါဒါပေမဲ့ဝန်ကြီးချုပ်ဟောင်းကအစိုးရရဲ့ရပိုင်ခွင့်တွေကိုတုံပြီးပုံကိုရေးတိစောက်ထားတာဖြစ်တယ်လို့ပြည်နယ်အတွင်းအတိုက်အခံနိုင်ငံရေးအင်အားစုတွေနဲ့အရက်ဖက်အဖွဲ့အစည်းတွေကဝေဖန်ကြပါတယ်ဒါမဲ့မတိမနာလေတဲ့လူထုတချို့ကတော့သူပေးကမ်းတဲ့အပေါ်မှာဘယ်တော့ဟိုဘယ်လိုခေါ်မလဲအထင်ကြီးကြတော့ပေါ့သူတို့ပြည်ကြီးအလူတန်းပေးတာတွေ NLD အစိုးရလက်ထက်ပြည်နယ်နဲ့တိုင်းဝန်ကြီးချုပ်တွေထဲမှာအသက်အငယ်ဆုံးဖြစ်တဲ့ဦးရဲဖောင်းစုဟာ2015အထွေထွေရွေးကောက်ပွဲမတိုင်မီလပိုင်းအလိုမှာ NLD ပါတီကိုဝင်ရောက်ခဲ့ပါတယ်ကယန်းနဲ့ရှမ်းသွေးပါတဲ့ဦးရဲဖောင်းစုဟာပြည်တော်စုတိုင်းရင်းသားလူမျိုးစုများဖွံ့ဖြိုးရေးတက္ကသိုလ်စကိုင်းကျောင်းစင်းတူဖြစ်ပြီးမဲဆက်မြို့နယ်မှာပညာရေးဝန်ထမ်းအဖြစ်15နှစ်ကြာတာဝန်ထမ်းဆောင်ခဲ့ဘူးသူလည်းဖြစ်ပါတယ်။ဦးရဲဖောင်းချိုကိုပါတီရင်းခေါ်ယူခဲ့တာနဲ့ပတ်သက်ပြီးမဲဆက်မြို့ NLD ပါတီဥက္ကဋ္ဌဟောင်းဆိုင်းထွန်းရင်ကအခုလိုပြောပါတယ်။တို့လည်းပညာလည်းတတ်တယ်လေ။နော်ပညာလည်းတတ်တယ်ဆိုတော့ဒီမှာဝန်လုပ်ကိုအဲကိုစလေလောင်းလည်းပါတယ်ဝန်တော်လို့ဦးလေးကအဲမျိုးပြောတယ်ပေါ့။ဒီမှာစာတတ်ပြတတ်တယ်လို့လည်းတိတ်မရှိဘူးလေမရှိလူလည်းနေတော့အဲအကြောင်းလို့ခေါ်တာအဲပါတီတွင်းထဲမှာလဲစာပတ်စာတက်ပြတတ်တယ်လို့လည်းမရှိဘူးလေဖြစ်စဉ်အသေးစိတ်ကိုနားမလည်ပေမဲ့ဥရဖောင်းစုအပြစ်ရှိခဲ့ပါကဥပဒေအရအရေးယူခံရမှာဖြစ်တယ်လို့အမားလွတ်ထားတာမရှိဘူးလို့ယုံကြည်တဲ့ဒေသခံတွေလည်းရှိပါတယ်ဥပဒေလမ်းကြောင်းနဲ့သူများစစ်စစ်တဲ့ချိန်မှာပေါ်ပေါက်လဲသူခံရမှာပဲဒါတော့ဥရောကလည်းပဲတည်နိုင်မလဲအဲ့ဒီနေရာသူဘာလုပ်ခဲ့လဲဥလည်းမသိဘူးလေရွေးကောက်ပွဲနီးမှပါတီဝင်ဖြစ်ခဲ့ပေမဲ့ဦးရဲဖောင်းစုဟာပါတီဝင်အလင်းအမြန်ဩဇာကြီးလာပြီးပါတီဝင်တက်တန်း3နှစ်နီးပါးရှိချိန်မှာထိပ်ပိုင်းနေရာဖြစ်တဲ့ဗဟိုကော်မတီဝင်အထိဖြစ်လာခဲ့ပြီးသူ့အနေနဲ့ NLD ပါတီဗဟိုနဲ့နီးကပ်တဲ့ဆက်ဆံရေးကိုထူထောင်နိုင်ခဲ့တယ်လို့ပြည်နယ်တွင်းနိုင်ငံရေးအသံဝင်ကပြောပါရယ် NLD ပါတီအာဏာရပြီးနောက်ပိုင်းနှစ်အနည်းငယ်အတွင်းမှာဗိုလ်ချုပ်ကျေးဇူးစိုက်ထူရာနဲ့ပတ်သက်လို့ဝန်ကြီးချုပ်နဲ့ဒေသခံကရင်လူငယ်တွေအကြားပဋိပက္ခတွေဖြစ်ပေါ်ခဲ့ပါရယ်ဝန်ကြီးချုပ်တာဝန်ယူခဲ့စဉ်ကဖြစ်ပေါ်ခဲ့တဲ့ပြဿနာတွေနဲ့ပတ်သက်ပြီးဥရဖောင်းစုကအခုလိုတုံ့ပြန်ပါတယ်။အမှန်ကင်းနိုင်ကြပါဘူး။နော်ဘယ်သူမှအမှန်ကင်းစင်ဆိုတာမရှိပါဘူး။ဘယ်သူမှပြည့်ပြည့်စုံတဲ့လူသားတွေဆိုတာမရှိပါဘူး။အဲ့တော့လုပ်ငန်းများများလုပ်တဲ့အခါမှာအပြည့်အဝနဲ့ပြည့်ဝဆန်ဆန်နဲ့ပြည့်ပြည့်တက်မှတ်နိုင်ကြဖို့တာလည်းအဓိကကြတယ်။
ကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေအတွက်ကျွန်တော်နမူနာပေးခဲ့တာပေါ့တိုင်းနဲ့ပြည်နယ်ဆက်လက်ခုမှာကျွန်တော်ငယ်ဆုံးပဲဒါပေမဲ့အသက်ငယ်ဆုံးဆိုမှကျွန်တော်ဘယ်တော့မှပြန်မတာမလုပ်ဘူးအကောင်ဆုံးစီမံတွားပေးနိုင်တာကတော့ကျွန်တော်ယုံကြည်တယ်ကိုယ့်လက်ပြကိုလည်းကိုယ်တတ်တယ်ကိုယ့်ရဲ့ကျူပန်းဆောင်ရွက်ခဲ့တဲ့ပုံမှာလည်းပဲယုံကြည်မှုပြည့်ရှိတယ်အဲဒီလိုဥရကောင်ဆိုနဲ့ပတ်သက်တဲ့အငင်းပွားမှုတွေရှိခဲ့ပေမဲ့သူ့မဲဆန္ဒနဲ့နေမဲဆဲမျိုးလူတို့ကိုကြက်ရိုက်ခဲ့တာမရှိပဲယုံကြည်မှုကိုဆက်လက်တိစောက်ထားနိုင်တာကိုတွေ့ရပါတယ်ကိုဗစ်ကရောဂါကာလမှာအစိုးရထောက်ပံ့ငွေပေးတာတွေလည်းရှိပြီးပြီးခဲ့တဲ့လပိုင်းကဝန်ထမ်းစုကိုယ်တိုင်လာရောက်ကအလူငွေပေးတာတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်။တော့ပြောတော့ဒီငွေ200ကျတော့ကျွန်တော်ဒုက္ခရောက်တာနဲ့ငွေ200ပြီးတော့ဝမ်းစာတာပေါ့နော်။ဘာဖြစ်လဲဆိုငွေ200ဆိုကျွန်တော်စအေးလေးတိတ်ဝယ်လို့ရတော့ဒါတော့ဝမ်းစာတော့။ကိုကြီးကျောင်းပက်စာလို့မဲထင်ပြောရမှာပေါ့နော်။ကျွန်တော်သိလာတော့သူကိုယ်တိုင်ပြီးတော့သူပစာလိုပဲတယ်မအမမဆိုတော့သူတခြားသူကူညီတဲ့အဖွဲ့လက်ရှိရှိခေါ်ရှိမှာဥရလဖောင်းရှူရဲ့လူလူတွဲဆောင်ပွဲတွေအတွင်ထောက်ပံ့လှူဒန်းမှုတွေကိုအရက်ဘက်အဖွဲ့အစည်းတွေနဲ့အတိုင်းအခံနိုင်ငံရေးအင်အားစုတွေကလည်းထောက်ပြတာတွေရှိခဲ့ပါတယ်ကျွန်တော်တို့ကလည်းအများနဲ့ထောက်ပြတဲ့ဒီလက်ရှိအစိုးရတွေကပြည်သူပတ်ဆံနဲ့သူတို့ပတ်ဆံဘောနခွဲမတုံတော့ဘောနသူတို့ကိုယ်ပိုင်ပတ်ဆံလို့လူလူလိုက်ပေးတဲ့ကိစ္စသူတို့ပတ်ဆံလို့လူဘောနဒီလူသားတန်းတာတွေပေါ်တော့လုံနေတဲ့ကိစ္စတွေကတော့အဆင်မပြေဘူးเนาะဒါပြည်သူပတ်ဆံဖြစ်တယ်ဆိုတော့ပွင့်လင်းမြင့်တမှုနဲ့သူတို့တောင်းရမှာပေါ့နော်ကယားပြည်နယ်မှာမဲဆက်မြို့နယ်နဲ့ချားတော်မြို့နယ်တွေရဲ့လူဦးရေဟာတပိနယ်လုံးရဲ့200ခိုင်နှုန်းကျော်သာရှိပြီးလူဦးရေအနည်းဆုံးမြို့တွေဖြစ်ပါတယ်မဲဆက်မြို့နယ်မှာလမ်းမန်းဆက်သွယ်ရေးပညာရေးကျန်းမာရေးဆိုင်ရာအဆောက်အဦတွေဒါမကရဲတပ်ဖွဲ့မိသက်စတဲ့ဌာနတွေရဲ့အဆောက်အဦအစ်တွေကမနစ်တာကာလာအတွင်းအချိန်ထိုးတိုးတက်ခဲ့တယ်လို့ဒေသခံတွေအလုံးကတငင်တညွတ်တဲဆိုကြပါတယ်မြန်မာနိုင်ငံမဲဆဲမြို့ပေါ်နဲ့ကျေးရွာ900မှာရှိတဲ့ဒေသခံ20ဦးခန့်ကိုမေးမြန်းကြည့်ရမှာတော့ဒေသဖွံ့ဖြိုးရေးလုပ်ငန်းဆောင်ရွက်ချက်တွေအပေါ်ဥယျာဉ်တောင်ချိုကိုပုံပုံရေးအနေနဲ့သဘောကျသူ80ရာခိုင်နှုန်းကျော်ရှိပြီးကျန်30ရာခိုင်နှုန်းခန့်ကသဘောမကျသူတွေနဲ့တစုံတရာမှတ်ချက်မပေးနိုင်သူတွေဖြစ်ကြတာကိုတွေ့ရပါတယ်ပိခန့်နဲ့အော်တိုဘာလလယ်မှာဥယျာဉ်ဖောင်းစုရဲ့တိုင်ဘက်တဦးဖြစ်တဲ့ပိခန့်ဖြိုးပါတီကဥနှင်းဝေဟာရွေးကောက်ပွဲဥပဒေတချို့နဲ့ညီစုံနဲ့အတွက်ကိုယ်စားလှယ်ပယ်ချခံခဲ့ရပါတယ်။ဥယျာဉ်ဖောင်းစုကတော့ဘသူ့ပေါ်မှာတိုင်ဘက်အဖြစ်သဘောမထားကြအောင်လမ်းမဲ့2020ရွေးကောက်ပွဲမဲဆက်မြို့နယ်မှာသူတဦးရဲတာမကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကနေဝင်ရောက်ရှင်ပြိုင်မဲ့အမတ်လောင်း၄ဦးစလုံးအနိုင်ရမယ်လို့ယုံကြည်မှုအပြည့်နဲ့ဆိုပါတယ်။ဒီ2020မှာအပြေဝနိုင်လိမ့်မယ်လို့ကျွန်တော်ယုံမှုယုံထားတာယုံကြည်ထားတယ်ကျွန်တော်တို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်က2015တက်ပိုပြီးမှနိုင်လိမ့်ကျွန်တော်အဲ့လိုယုံထားတယ်